မင်္ဂလာပါရှင်ဗာမီကော့စတိုရီကနေကြိုဆိုပါရစေအခုပြပြပေးခြင်းနဲ့ဇလန်းလေးရဲ့နာမည်ကတော့တာဆာဆောရဲနောင်ရဲ့အမျိုးသမီးနာမည်ကခင်လီတဲ့သူ့ရဲ့ထူးဆန်းတဲ့အမှုချင်းလေးတွေကြောင့်ရဲနောင်ဟာမြင်မြင်ချင်းစိတ်ဝင်စားမိသွားတယ်ခင်လီရဲ့ပုံစံကအသားဖြူဖြူမျက်နှာတွတ်တွေနဲ့အရက်က၅ပြ၅လမ်းမလောက်ရှိတယ်ချစ်စရာကောင်းတဲ့ကချင်မလေးပေါ့ရဲနောင်ကလည်းချလွန်းလို့ခင်လီလိုတော့မခေါ်ရပဲအပြားစုခါခင်လို့ပဲခေါ်တယ်ရှင်းတော်ဟာလမ်းပန်းစစ်တပ်ရေးခက်ခဲတဲ့နယ်မြို့လေးတွေမှာတာဝန်ထမ်းဆောင်နေတဲ့စေတနာဝန်ထမ်းဆရာဝန်လေးပေါ့ခင်လေးနဲ့ရေးစားတက်တန်းတစ်နှစ်လောက်ကြာပြီးတော့နှစ်ယောက်သားနယ်မြို့လေးမှာပဲမင်္ဂလာဆောင်ခဲ့ကြတယ်လင်မယားနှစ်ယောက်တိတ်ချစ်ကြတာပေါ့လက်ထပ်ပြီးမကြပါဘူးရှင်းတော်တယောက်ကချင်ပြည်နယ်ပူတာအိုဘက်ကအရန်ခေါင်နယ်ကျေးရွာလေးမှာအလုပ်လုပ်ဖို့အကြောင်းဖန်လာတော့တယ်ထိုတတင်းကိုခင်လေးတယောက်ကြားတော့သူ့ရဲ့မွေးရည်ကချင်ပြည်နယ်မှာသူ့ခင်ပွန်းအလုပ်လုပ်ရမယ်ဆိုတော့အဖေအမေတို့နဲ့တွေ့ရတော့မယ်ဆိုပြီးပျော်နေတော့တာပေါ့ဒါနဲ့ရေနောင်ရဲ့မိမခင်လေးကတိတ်ထူဆန်းနေလက်သေးကိုအရှိထားရတာကြိုက်ပြီးဘာဝဲဝဲအနက်ရောင်ကိုမှနှစ်သက်ဆွဲလန်းစွာဝတ်တက်တဲ့သူပေါ့ဘာဆာဆာသူ့ရဲ့လက်သေးရှိွေနဲ့ထိုးဆိုင်ပြီးစားလေးရှိတယ်။ခင်အဲ့လိုမစားရဘူးလေကွာလက်သေးရှိွေနဲ့မစားကောင်းဘူးခင်ရဲ့အင်းမကိုရဲ့ခင်နောက်ဆင်ကျင်ပါမယ်လို့ပြောတယ်။ဒါပေမဲ့ခဏပဲသူကလက်သေးရှိထားရတာကြိုက်တော့ပြီးရင်အဲ့လိုစားပြန်တာပဲတနေ့ကျွန်တော်တို့လည်းမြာပူတာဘက်ကအရွာလေးကိုတာဝန်နဲ့ပြောင်းရှုလာတော့ရွာလူကြီးကရွာတောင်ဆုံးဘက်မှာကျွန်တော်တို့အတွက်စောက်ပီးသားတစ်သားအိမ်ကြီးတစ်လုံးကိုလိုက်ပြတယ်။အချိန်ကလည်း9နာရီလောက်ရှိပြီဆိုတော့ရောက်ရောက်ချင်းပဲလင်မယားနဲ့ခရီးပတ်လို့တခါတည်းအိတ်လိုက်ကြတယ်။နောက်တရက်ရောက်တော့ရွာလူကြီးကရွာကဆေးပေးခန်းလေးကိုလိုက်ပြတယ်။သိအကြီးမဟုတ်ပေမဲ့ဆေးပေးခန်းမှာအကူတူနာပြုတ်ဆရာမလေးတယောက်နဲ့ဆရာလေးတယောက်တော့ရှိတယ်။ရွာသူရွာသားတွေကတော့တိတ်ထူးဆန်းတာပဲစကားလည်းမပြောကြဘူးရဲနောင်ကိုမခင်မင်သေးတော့စိတ်နေတဲ့ပုံပဲအဲ့လိုနဲ့တပတ်လောက်ကြာတော့ခင်လေးကမိမိတို့အိမ်သွားရအောင်ဆိုပြီးကိုနောင်လည်းလိုက်ခဲ့ပေါ်လို့ဆိုတာနဲ့လင်မယားနှစ်ယောက်မြစ်ချင်းနာကခင်လေးတို့အမေအိမ်သွားလေကြတယ်ရက်ကမကြီးကလည်းတိတ်ထူးဆန်းတယ်ခင်လေးလိုပဲလက်သေးရှိရီနဲ့အဲ့လိုနဲ့ရက်ကမတို့အိမ်မှာနှစ်ရက်လောက်နေပြီးတော့ရဲနောင်တို့ရွာလေးစီပြန်လာခဲ့ကြပြီးတရက်အရှိန်အောင်စေပေကန်ကအပြင်အိမ်ရောက်တော့ခင်လေးတယောက်အိမ်နောက်ဖေးမိဖို့ကြောင့်မကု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 နဲ့ဘာတွေလှုပ်လဲသွားကြည့်တော့အမဲသားတွေအစိမ့်လိုက်စားနေလေရဲ့မြင်လိုက်ရတဲ့ညီကွင်းကြောင့်ရဲနောင်တယောက်ရုတ်တရက်စွန့်အာသွားပြီးစက်သိမ်းမွေးညင်းများထသွားလေတယ်ခဏကြာမှအသိပြန်ဝင်လာပြီးခင်အဲ့ဒါဘာလုပ်နေရလဲဒီမှလေဘိုက်စာလို့အမဲသားကိုနှမ်းစီလေးနဲ့တွတ်စားနေရလို့သူ့ယောက်ျားကိုနောင်ကိုပြင်ပြောတော့ရဲနောင်လည်းပြုံးလိုက်ပြီးမိမရဲ့အသားစိတ်တွေမစားရဘူးလေအစာမကြေဖြစ်မှာပေါ့လို့ပြောလိုက်တော့နှုတ်ခမ်းလေးထော်ကခင်းတို့ငယ်ကစားနေကြဘာမှမဖြစ်ပါဘူးလို့ပြန်ပြောတော့ရဲနောင်လည်းဘာမှပြန်မပြောဘဲနေလိုက်တယ်အဲ့လိုနဲ့တနေ့ကျတော့ရဲနောင်တို့ဘင်းကိုအမေဦးကြီးတယောက်ရောက်လာတယ်အမေဦးကြီးကရွာသားတွေနဲ့ခက်ခင်းခင်းနေလို့ရွာသူရွာသားတွေကလည်းသူ့ကိုမရှိတယ်လို့ပဲသတ်မှတ်ထားကြတယ်အဲ့ဒီအမေဦးကြီးကဖျားတရတော့အရန်လို့တယ်လမ်းမှာဆိုအမြင်ပတိအနှက်ကြီးကိုင်းလို့မနှက်ညရဲဆိုကာထာရွရွနေလားမသိတိုင်းရင်တော့မို့လို့ရဲနောင်လေအမေကြီးရွနေရရင်နားမလဲဘူးအဲ့လိုနဲ့အဲ့ရွာလေးမှာနေရတနှစ်လောက်ကြာတော့ခင်လေးမှာကိုဝင်ရှိလာရောရဲနောင်တယောက်တာဦးလေးလည်းဖြစ်တော့လင်မယားနှစ်ယောက်စလုံးအလွန်ပျော်နေတာပေါ့ဘေးရင်ကအမေဦးကြီးလည်းခင်လေးကိုဝင်ရှိချိန်ကစားပြီးခင်လေးကိုတကယ်အမေရင်းလို့ပဲပတိတွေစိတ်လို့ခင်လေးတော့လည်းစုတွေတောင်းပေးနေရထင်ပါတယ်အဲ့ဒီမှာထူဆန်းတာကရဲနောင်မိမခင်လေးအမေဦးကြီးကိုတိတ်တဘောမကြတဲ့ပုံမျိုးပဲစကားဆိုလဲအကောင်းမပြောအမေဦးကြီးလာပြီဆိုမျက်နှာကိုစုပုတ်နေရပဲရဲနောင်ဖြင့်အမေဦးကြီးကိုအားနာလိုက်တာကျွန်တော်မိမကိုစားကျွန်တော်တောင်းပန်ပါတယ်နော်သူကကိုဝင်ကြီးနဲ့ဆိုတော့တခါတလေစိတ်နောက်တယ်ထင်ပါတယ်အမေရဲ့အမေကြီးကလည်းခွင့်လွတ်ပါတယ်ဒါရဲ့အမေဖွေမယူပါဘူးလို့ပြောတယ်အဲ့လိုနဲ့ခင်လေးတယောက်ကိုဝင်နေစီလာစီဖြစ်လာတဲ့တည်းရဲ့ရွာကဆေးပေးကလေးထဲမှာပဲရဲနောင်ကိုယ်တိုင်သူ့ရဲ့တောင်းလေးကိုအအောင်မြင်မြင်မွေးထုတ်ပေးနိုင်ခဲ့ပါတယ်။ရဲနောင်တို့အရန်ပျော်တယ်လို့ဘေးအိမ်ကအမေဦးကြီးလည်းအရန်ပျော်နေတာပေါ့။ကလေးကိုအမေဦးကြီးကချိန်မဲ့လို့တော့ခင်လေးကအတင်းပြန်တောင်းတယ်။ရဲနောင်တရားခင်လေးပုံကိုကြည့်ရတာတိတ်ထူဆန်းနေတယ်။အမေဦးကြီးကတော့ပြုံးပြီးတော့ပဲပြန်သွားပါတယ်။နောက်နေ့တွေမှာခင်လေးတယောက်မနက်ပိုင်းတွေမှာဘေးအိမ်ကအမေကြီးဖះရှိကိုရင်ဟိုတွန့်တီတွန့်နဲ့ထူဆန်းနေတယ်။ရဲနောင်လည်းတန်တရားဝင်စားပြုတ်လာပြီ။ဘာဖြစ်လို့လဲခင်။နေမကောင်းလားလို့ရဲနောင်မေးလိုက်တော့မဟုတ်ပါဘူးကိုရဲ့။ဘာဖြစ်လို့လဲမသိ။တကူလုံးရှားလာလို့ဆိုပြီးပြန်ပြောတယ်။မတည့်ရပါရင်စားမိလားခင်။ရ
ေချိုးလိုက်ပါလားလို့ပြောလိုက်တော့အင်းအခုချိုးလိုက်မယ်လို့ပြောတယ်ရွှေနောင်လည်းခင်လေးရေချိုးမယ်ဆိုတော့ချိန်ထားတဲ့ကလေးကိုပေးပေးကလေးကိုကို့ကိုပေးထားထိန်ပေးထားမယ်ပြောတော့ဟင်အင်းကလေးပါခေါ်သွားမယ်လို့ပြောတော့ရွှေနောင်အံ့ဩသွားပြန်တယ်ခင်လေးတရားသားလေးကိုမျက်စိအောက်ကအပြောင်မခံတဲ့အပြင်ရွှေနောင်ကိုပါခြေခွင့်မပေးတော့ရွှေနောင်လည်းခင်လေးရဲ့အပြုတ်အမူတွေကြောင့်တိတ်ပြီးတော့မတင်ကာစားအဆဖြစ်တော့တာပါပဲငငယ်ကအမေတို့ပြပြဝဲသူများကလေးသားမကကို့ကလေးပါစားတော့တဲ့သားစားဆုံးမများဖြစ်နေမလားဆိုပြီးစိုးရင်လာပါတော့တယ်။ဒီနေ့ထမင်းစားချိန်မှာခင်လေးတောက်ရခွက်တဲကိုအိတ်ဆေးခက်လိုက်ပြီးတော့အိတ်ဆေးအရှင်ကြောင့်ခင်လေးလည်းကလေးအားဖတ်ပြီးအိပ်ပျော်သွားတော့တယ်။အဲ့အချိန်ကြားမှာရွှေနောင်လည်းခင်လေးကိုကျိုးနဲ့တုပ်ပြီးသားလေးကတော့ဘေးအိမ်မှာရှိရဲ့ဖျားတရားအမင်းလုပ်ပြီးခင်လေးကြောက်တဲ့အမေကြီးစီမှာခဏအပ်ပါတယ်။အမေကြီးလည်းပြုံးပြလျက်သူဆောက်ရှောက်ပေးမယ်လို့ပြောပြီးရွှေနောင်လည်းအိမ်ကိုပြန်လာပြီးခင်လေးကိုအမှန်တမ်းပြောဖို့နှိုးလိုက်တယ်။ခင်လေးခင်လေးခင်လေးလည်းနှိုးတော့တားပမာလေငါတားပမာလေလို့အသေးအံမေးတော့တာပဲ။မညာနဲ့တော့ခင်ရဲ့တားလေးကိုတော့ချမ်းသာပေးပါ။စားချင်ရင်ငါကူတာစားပါခင်ရဲ့လို့ပြောတော့ခင်လေးရွှေနောင်ကိုနားမလည်တဲ့အကြည့်နဲ့ကြည့်ပြီ။ဘာတွေပြောနေရလဲကိုတားလေးကောလို့မေးတယ်။ရွှေနောင်လည်းတားလေးကိုဘေးရင်ကအမေဦးစီပို့ထားတယ်။စားချင်ရင်ကိုကူပဲစားပါတော့လို့ပြန်ပြောတဲ့အခါခင်လေးကအသေးအံအော်ကိုလျက်ကိုစိုးနေပါပြီတားလေးအတက်မှရှိပါဦးမလားခင်တောင်းမမာရဲ့ကိုရဲ့တားလေးကိုတောက်ခေါက်ပေးပါနော်လို့အော်ကြီးဟစ်ကျပြောတော့ရင်းအောင်ကြောင်သွားတယ်ဝမ်းနဲ့ပလက်ငူကျွေးနေတဲ့စနီးတဲ့ကိုအာနာတားလို့တနာလာတယ်လို့တားလေးကိုလည်းဒစင်းတယောက်လက်ထဲထားခဲ့ရတာကိုစိတ်ပူပန်မိလာပါတော့တယ်ချက်ချင်းမှပဲစနီးတဲ့လက်မကျိုးကိုဖြတ်ပြီးတော့အမေကြီးရှိရာအိမ်ကိုလင်မယားနဲ့ပြေးလာမိတဲ့အခါအလာကောင်းပြီမဲ့အခါနှောင်းခဲ့ပါပြီအမေကြီးလက်ထဲမှာတားလေးမရှိတော့ပဲအိုးကောင်ကလွဲပြီးကိုခန္ဓာတစ်ခုလုံးအသားမကျန်ပဲအရိုးသာဖြစ်နေတဲ့တားငယ်လေးရဲ့ခေါင်းကိုသာတွေးအိုင်နေကြမှာမြင်ရပါတော့တယ်။ထုံမြင်ကွင်းကိုမြင်ရတဲ့ရင်တော်ဟာခြေများပဲမခိုင်ချင်တော့ရှိဇနီးဖြစ်သူမှမူအယုတ်ကျိုးပြက်လဲကြပြီးအဲ့အဖွားကြီးပေါ့အိမ်မတဲတီလာတောင်းတာအဲ့အဖွားကြီးပေါ့တားလေးမှအဖြစ်ဆိုးနဲ့ကြုံတွေ့ရတယ်လို့ငိုကြေးစွာပြောရင်ရုတ်တရက်နှလုံးရက်ကအသက်ပါပါသွားတော့တယ်ရှင်းအောင်တရားအတတ်ဝိညာဉ်ကိမဲ့နေတဲ့ဇနီးတဲ့ရဲ့အလောင်းကိုထွေးပါရင်အရှိမဆယူးဖောက်နေတဲ့အမေကြီးရဲ့ရီလောင်တံများကိုကြာရင်တားရတကောင်လို့အော်ဟစ်ပြီးငိုကြွေးမိပါတော့တယ်